မိဘပြည်သူများရှင်ကျမတို့ရဲ့ထုတ်လွှင့်ပြန်ကြားသတင်းမှန်များအစီအစဉ်ကနေဒီကနေ့မှာထုတ်လွှင့်တင်ဆက်ပေးမှာကတော့လူမှုကွန်ရက်မှာပြန့်နှံ့နေတဲ့သတင်းတူသတင်းမှ၃ပုဒ်ကိုသတင်းမှန်ပြန်ကြားပေးမှာဖြစ်ပါတယ်ရှင်ပထမဆုံးတစ်ပုဒ်အနေနဲ့မြင်းချံမြို့အနောက်ဘက်ခြမ်းရှိကြေးရွာတွေကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကမီးရှို့ဖျက်ဆီးနေတယ်လို့သတင်းအမှားများရေးသားဖြန့်ဝေလျက်ရှိတဲ့သတင်းကိုတင်ပြပါမယ်ရှင်မန္တလေးတိုင်းဒေသကြီးမြင်းချံမြို့အနောက်ဘက်ခြမ်းရှိကြေးရွာတွေကိုအခုလ4ရက်နေ့ကစတင်ပြီး6ရက်နေ့အထိလုံခြုံရေးတပ်ဖွဲ့ဝင်တွေကမီးရှို့ဖျက်ဆီးခဲ့တယ်လို့တရားဝင်ပြည်ဖြတ်မီဒီယာများကမဟုတ်မမှန်သတင်းတုသတင်းအမှားများရေးသားဖြန့်ဝေလျက်ရှိရာကိုတွေ့ရှိရပါတယ်ဒီသတင်းနဲ့ပတ်သက်ပြီးသက်ဆိုင်ရာလုံခြုံရေးတာဝန်ရှိသူတို့ထံဆက်သွယ်မေးမြန်းပြောကြားချက်အရအကြမ်းဖက်သမားတွေဟာထိခိုက်ကြဆုံးမှုတွေများလာတဲ့အတွက်ကြေးရွာတွေအတွင်းဝင်ရောက်ပြီးအတင်းအဓမ္မလူသစ်စုဆောင်းခြင်းနဲ့ဆက်ကြေးကောက်ခံခြင်းတွေလှုပ်ဆောင်လာပြီးသူတို့အလိုကျလိုက်ပါလှုပ်ဆောင်ခြင်းမရှိတဲ့ကြေးရွာတွေကိုမီးရှို့ဖျက်ဆီးခြင်းဒရော့ပုံးချတိုက်ခိုက်ခြင်းတွေလှုပ်ဆောင်လျက်ရှိတာကိုပြည်သူအားလုံးအသိပင်ဖြစ်ကြောင်းအခုဖြစ်စဉ်မှာလည်းအကြမ်းဖက်အားပေးပြီးဖြတ်မီဒီယာတွေကအကြမ်းဖက်သမားတွေရဲ့စင်စင်တုံတရားကင်းမဲ့တဲ့လုပ်ရက်တွေကိုဖုံးကွယ်ပေးဖို့အတွက်ဖြစ်စဉ်ဖြစ်ရက်လွဲမှားတဲ့သတင်းမှားတွေနဲ့မဟုတ်မမှန်လောက်ကျန်ရေးသားဝါဒဖြန့်ဝေနေခြင်းသာဖြစ်တယ်လို့သိရှိရပါတယ်ရှင်နောက်ထပ်တစ်ပုဒ်အနေနဲ့ထန်းတပင်မြို့နယ်နဲ့ကြောက်ကြီးမြို့နယ်တို့ရှိကြေးရွာတွေကိုလေကြောင်းမှတိုက်ခိုက်မှုကြောင့်ပြည်သူတွေထိခိုက်ဒေဆုံးခဲ့တယ်လို့သတင်းတုသတင်းအမှားများမဟုတ်မမှန်လောက်ကျန်ရေးသားဝါဒဖြန့်လျက်ရှိတဲ့သတင်းကိုတင်ပြပါမယ်ရှင်။ပဲခူးတိုင်းဒေသကြီးထန်းတပင်မြို့နယ်နဲ့ကြောက်ကြီးမြို့နယ်အစပ်ရှိကြောက်ကြီးပေါက်ကြေးရွာနဲ့မကြီးတော်ကြေးရွာတို့ကိုအခုလ6ရက်ကလေကြောင်းမှတိုက်ခိုက်မှုကြောင့်အပြစ်မဲ့ပြည်သူ3ဦးသေဆုံးခဲ့တယ်လို့တရားမဝင်ပြည်ဖြတ်မီဒီယာများကသတင်းတုသတင်းအမှားများမဟုတ်မမှန်လောက်ကျန်ရေးသားပြီးလှုံ့ဆော်ဝါဒဖြန့်ဝေလျက်ရှိတာကိုတွေ့ရှိရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးသက်ဆိုင်ရာနယ်မြေလုံခြုံရေးတာဝန်ရှိသူတို့ထံဆက်သွယ်မေးမြန်းခဲ့ရာအပြစ်မဲ့ပြည်သူတွေထိခိုက်ဒေဆုံးခဲ့တဲ့သတင်းမှာမှန်ကန်မှုမရှိကြောင်းတရားမဝင်ပြည်ဖြတ်မီဒီယာတွေအနေနဲ့မြို့ရွာတွေတည်ငြိမ်အေးချမ်းမှုပြတ်ပြားစေရန်လှုံ့ဆော်နေတဲ့ PDF အမည်ခံအကြမ်းဖက်သမားတွေရဲ့အကြမ်းဖက်လုပ်ရက်တွေကိုဖုံးကွယ်ခြင်းဒေသခံပြည်သူတွေနဲ့ပူးပေါင်းပြီးမြို့ရွာတွေတည်ငြိမ်အေးချမ်းမှုမပြတ်ပြားစေရန်နယ်မြေလုံခြုံရေးဆောင်ရွက်နေတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုအများပြည်သူအထင်မြင်လွဲမှားစေရန်အတွက်သတင်းတုသတင်းမှားများကိုအရှက်တရားမဲ့စွာလောက်ကျန်ရေးသားဝါဒဖြန့်ဝေနေခြင်းသာဖြစ်တယ်လို့သိရှိရပါတယ်ရှင်။နောက်ဆုံးတစ်ပုဒ်အနေနဲ့မန္တလေးမြို့မှာအဲဇင်းဖြစ်နေထိုင်နေသူတွေကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကငွေညှစ်တောင်းခံနေတယ်လို့တရားမဝင်ပြည်ဖြတ်မီဒီယာများကမဟုတ်မမှန်ရေးသားဖြန့်ဝေလျက်ရှိတဲ့သတင်းကိုတင်ပြပါမယ်ရှင်။မန္တလေးတိုင်းဒေသကြီးမန္တလေးမြို့ပေါ်မှာအဲဇင်းဖြစ်နေထိုင်နေသူတွေကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကငွေညှစ်တောင်းခံနေတယ်လို့တရားမဝင်ပြည်ဖြတ်မီဒီယာများကမဟုတ်မမှန်သတင်းတုသတင်းအမှားများရေးသားဖြန့်ဝေလျက်ရှိတာကိုတွေ့ရှိရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးသက်ဆိုင်ရာတာဝန်ရှိသူတို့ရဲ့ပြောကြားချက်အရလုံခြုံရေးတပ်ဖွဲ့ဝင်တွေအနေနဲ့အကြမ်းဖက်သမားတွေဝင်ထွက်သွားလာမှုမရှိစေရင်လုံခြုံရေးလုပ်ငန်းတွေကိုသတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေနဲ့အညီဆောင်ရွက်လျက်ရှိကြောင်းတရားမဝင်ပြည်ဖြတ်မီဒီယာတွေကအကြမ်းဖက်သမားတွေလွယ်ကူစွာဝင်ထွက်သွားလာနိုင်စေဖို့နဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေပေါ်ပြည်သူလူထုမှအထင်မြင်လွဲမှားစေရန်ရည်ရွယ်ပြီးနီလန်းမျိုးစုံအသုံးပြုကမဟုတ်မမှန်တဲ့သတင်းများကိုလောက်ကျန်ဝါဒဖြန့်နေခြင်းသာဖြစ်တယ်လို့သိရှိရပါတယ်ရှင်။မိဘပြည်သူများရှင်နိုင်ငံတော်အစိုးရနဲ့တပ်မတော်အပါအဝင်လုံခြုံရေးတပ်ဖွဲ့ဝင်တွေကနိုင်ငံတော်တည်ငြိမ်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးလုပ်ငန်းများဆောင်ရွက်နေမှုအပေါ်တရားမဝင်ပြည်ဖြတ်မီဒီယာများနဲ့အကြမ်းဖက်အားပေးထောက်ခံသူများကလူမှုကွန်ရက်ပေါ်မှာသတင်းတုသတင်းမှားများကိုရည်ရွယ်ချက်ရှိလှုံ့ဆော်ရေးသားဖြန့်ဝေနေတာကိုမိဘပြည်သူများသိရှိစေဖို့အတွက်သတင်းမှန်များကိုတင်ဆက်လိုက်ရပါတယ်ရှင်။